ပါခဲ့ကိုနေနေဒီတစ်ဘက်ကတော့ဂျာနယ်တော်တော်များများတော့ဒါတွေလွတ်တော့မှကျွန်တော်တို့သွားတော့ဘက်ကပြောခဲ့တယ်လို့ပဲဒီဘတ်ဂျက်ကိစ္စပေါ့ဗျာဆွေးနွေးကြပြီဆိုတော့အဲ့ဘတ်ဂျက်နဲ့ပတ်သက်ပြီးတော့ဘယ်ဌာနတွေကဘယ်လောက်တိုးတယ်ပေါ့ဗျာဒါတွေတို့ရေးကြတားကြတာများပါဗျာနောက်ပြီးတော့ဟိုကျွန်တော်တတိထားမိတဲ့လောက်တော့ဒီစီမံကိန်းကြောင့်ပေါ့ဗျာဒါဝင်နေစီမံကိန်းကြောင့်ဘာဆ
ကြေးလက်မှာအရက်တူပေါ့ဗျအရက်တူကြောင့်အသက်တူတယ်ဆိုတဲ့ဟာပေါ့ဗျကြေးကတော့ကျွန်တော်မြန်မာပြည်ကဇီဘောပေါ်ကိစ္စတော့ရန်ကုန်တက္ကသိုလ်မှာရုပ်ရှင်ပြန်ရလို့ရပြီဆိုတဲ့အကြောင်းလေးဒါလည်းတရင်ကောင်းပေါ့ဒါလေးတွေပါတယ်ဗျနောက်ပြီးတော့နောက်ဟိုပါပေါ့ဗျကားပေါ်မှာဒီအမျိုးသမီးတွေကျွန်တော်ဖြစ်နေတာကြာပါကြီးကြာအဲ့ဒီမှာဟိုအမျိုးသမီးတွေကိုအဲ့လိုမတော်တရော်တွေလှုပ်လို့ရှိရင်ဒါနောက်ဒီအမျိုးသမီးတွေကဒီတတိပေါ်ဗျအကူအညီတောင်းကြည့်လို့ရှိရင်ဝစီနဲ့ပြန်ပြီးတော့မှအကူအညီတောင်းလို့ရတယ်ဆိုတဲ့ဟာတွေဖြစ်အောင်စီစဉ်ပေးမယ်ဆိုတဲ့ဟာတွေဝစီမှုတ်ပြီးတော့ဝစီမှုတ်ပြီးတော့ချက်ပေးနိုင်အောင်လားဟုတ်တယ်အဲ့တော့ကျွန်တော်တို့ဒီဟိုနေနဲ့ပဲစလိုက်အောင်ဗျာဒီဘတ်ဂျက်တရင်နဲ့ပဲပေါ့ဘတ်ဂျက်တရင်နဲ့စတော့ဒီမှာ Open News မှာဗာရေးလဲဆိုတော့ဒီပညာရေးကျန်းမာရေးကာကွယ်ရေးအသုံးစီများအားလုံးတိုးမြင့်ပြီတဲ့ဆိုပြီးတော့သူကတော့ဒီအကုန်လုံးဓိကကြတဲ့ကဏ္ဍတွေပေါ့ဗျာသူဟိုနေပြလိုက်တယ်အမှကျန်းမာရေးဆိုလို့ရှိရင်၄ဆလောက်တိုးလာတယ်တဲ့2017ဆနှစ်ဘာလိုက်ပြီးခဲ့တဲ့နှစ်ကကျပ်90နှစ်ပြည်တန်တာရှိခဲ့ကအခုဒီနေ့က368ဘီလီယံထိတိုးမြင့်ရထားတာကိုတွေ့ရတယ်ပညာရေးအသုံးစီကနှစ်ဆတယ်ဗျာပညာရေးအကျပ်ဒီဘီလီယံ300ကျော်ကနေပြီး600ကျော်ပေါ့ဗျာကာကွယ်ရေးအသုံးစီကလည်းယမန်နေ့ကတည်းက36ရာခိုင်နှုန်းတိုးမြင့်တယ်တဲ့သူကဒီမှာတော့ရာခိုင်နှုန်းပဲသူကဖော်ပြလိုက်တယ်ဗျာသုံးပုံတစ်ပုံတော့တိုးတော့ပေါ့နောက်တစ်ခါကျွန်တော်တို့အရာဒါပြည်တော်စုဝန်ကြီးရဲ့အစီရင်ခံတာပါအဲ့တော့ကိုကားကြီးဖော်ပြတာနောက်တစ်ခါလာမယ့်ဘဏ္ဍာနှစ်အတွက်ဘတ်ဂျက်လုံငွေကအဲကျွန်တော်တို့3 trillion လောက်ကိုလိုနေတယ်ပေါ့ဗျာနောက်တစ်ခါမြန်မာနိုင်ငံမှာအစိုးရဆက်ဆက်တင်ရှိခဲ့တဲ့နိုင်ငံခြားကြွေးမိတွေပေါ့ဗျာအကြက်တန်းပေါင်း1000ကျော်ပေါ့ဗျာနေတာ17ဘီလီယံကျော်ပေါ့နော်ဒါမြန်မာပြည်မှာလောလောဆယ်တင်နေကြွေးတွေပေါ့ဗျာဒါတွေကတော့အခုမှအစိုးရလွှတ်တော်မှာထုတ်ပြောတော့အခုကျွန်တော်တို့လည်းဖတ်ရတာပေါ့တည်ရတော့နော်အဲ့တော့အဲ့ဒါနဲ့ဆက်တဲ့ကျွန်တော်ပြောချင်တာလေးကဒီမှာဗျာဒါကဘာလဲဆို Hot News မှာဗျာဒီသူကသုံးခွားကိုခြေတည်ပြီးတော့သတင်းဆောင်မလေးရေးထားတာပါဗျာဒီသူအဓိကထောက်ပြတာပြည်သူတွေရဲ့ကျန်းမာရေးဆောင်ရှောက်မှုမှာဝန်ထမ်းအင်အားမပြည့်စုံပါတဲ့အကျမ်းမာရေးကဏ္ဍမှာပေါ့ဗျာသူကသုံးခွားကိုပဲသူကပြောလိုက်တယ်ဗျာသုံးခွားမှာဒီမျိုးနယ်လူကြီးရာ38,000ကျော်ရှိတယ်ဗျာသူကစင်းတရားအတိကြတယ်ဟုတ်ကဲ့အဲ့မှာသူကဒီမျိုးနယ်ဆေးအုံကိုမပြောခင်မှာမိခင်နဲ့ကလေးကိုအရင်ပြောတယ်ဗျာမိခင်နဲ့ကလေးကျန်းမာရေးဌာနကသုံးခွားမျိုးနယ်ကောင်မှာရှိတယ်တဲ့အဲ့မှာဆရာဝန်ဂုတိမရှိဘူးတဲ့ဒီတူနာဗျူဆီယမနှုံနဲ့တားဖွားဆီယမ၄ဦးပဲရှိတယ်တဲ့ဒီသုံးခွားမျိုးနဲ့ပြည်သူဆေးအုံမှာလဲတဲ့လောလောတဲ့ဘလို့ရှိလဲဆိုလက်ထောက်တာဝန်ခံဆရာဝန်2ဦးတဲ့လက်ထောက်ဆရာဝန်3ဦးရှိရမှာအလှည့်ကျဆေးနဲ့ဆရာဝန်2ဦးဒီလင်းကုန်းတိုက်နဲ့ဆေးအုံကိုတော့ထမ်းဆောင်တော့တွေ့ရပြီအခုခါဆရာဝန်2ဦးကမဟာဆေးတိတ်ပံဖွဲ့တက်ရောက်ဖို့သုံးခွားဆေးအုံမှာထွက်ခွာခဲ့ပြီဖြစ်တယ်တဲ့ဆိုလိုတာကတော့အခုလောလောတဲ့သုံးခွားဆေးအုံမှာဘလို့ရှိလဲဆိုတာဝန်ခံဆရာဝန်2ဦးလက်ထောက်ဆရာဝန်2ဦးတူနာဗျူအဆင့်3 2ဦးအော်ဒီသူရတိုက်နေဆေးရုံနေမှာဆိုတော့ဆရာဝန်လုံးဝမရှိဘူးတဲ့နောက်ပြီးတော့ဒီ၃ငွားနေပြည်သူတွေအတွက်ဖွဲ့စည်းထားတဲ့ဒီဂျမ်းမိုင်းဆောက်ရှောက်မှုကော်မတီမရှိဘူးခင်ဗျဆေးဝါးဆက်ကရီယာပစ္စည်းမရှိလုံးဝလည်းသုံးဆွဲလို့မရဘူးဆိုပြီးတော့ဒါဟိုပြောရရင်တော့ဒါပြည်နယ်တိုင်းများစွာတွေရဲ့တိုင်းတစ်ခုရဲ့မြို့နယ်လေးတစ်ခုကိုသူကထောက်ပြလိုက်တာပေါ့ဗျအဓိကတော့ဝန်ထမ်းအင်အားလည်းပြည့်စုံမရှိဘူးစားစေးဟိုဆေးပစ္စည်းလည်းပြည့်စုံမရှိဘူးပေါ့ဗျာဒါပေါ့တိုင်းထဲမှာတော့မှတကယ်တမ်းကျတော့ဒါရန်ကုန်တိုင်းရန်ကုန်တိုင်းကြီးကိုသူကပြောပြနေတယ်ဆိုတော့ရန်ကုန်တိုင်းမှာတော့ဒီအခြေအနေဆိုတော့ကျန်တဲ့နယ်တွေကတော့ဒါစဉ်းစားကြည့်လို့ရပြီပေါ့ဗျာပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့ဟိုဒီဘရင်နောင်ဈေးကဈေးသူဈေးသားတွေကနေပြီးတော့မှသူတို့ဒီဒီမိုကရေစီစနစ်နဲ့မဲခွဲတဲ့အကြောင်းလေးကျွန်တော်ပြောလိုက်တယ်ဗျာသူတို့သဘောမတူတဲ့အခါကျတော့အဲ့ဒီမှာစောက်မဲ့ဒါဒီစီမံကိန်းပေါ့ဗျာနော်ဒီဟိုကားပါကင်အဆောက်အုံတိဆောက်ရေးစီမံကိန်းကိုတခါလေလောကဖြတ်လိုက်ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောခဲ့ဗျအဲ့တော့ဒီမှာကတော့ဒီဟိုပါပေါ့ဗျာမြေသိမ်းလေသိမ်းတွေကဆက်တိုက်ကျွန်တော်ပြောဖို့လည်းရှိပါတယ်ဒီမှာ Hot News မှာကတော့ဒီတစ်ခါတော့သူကနေပြည်တော်ကအကြောင်းလေးရေးထားတယ်ဗျနေပြည်တော်မှာတဲ့ဒီဥတ္တရသီရိမြို့နယ်ထဲမှာငန်းဆက်ကြီးရွာမှာတဲ့ဒီကုမ္ပဏီတွေပေါ့ဗျာ ACE တဲ့ကုမ္ပဏီနောက် two ကုမ္ပဏီတဲ့အရင်ကုမ္ပဏီတွေကနေပြောမှာသူတို့အင်ယာအတွက်စီမံကိန်းနေနဲ့မလွတ်တဲ့လဲမြေတွေကိုထောက်ပံ့ကြီးရောကြီးပေးတာပေါ့ဗျအဓိကတော့ပေးတဲ့အခါကျတော့လယ်သမားတွေကမကြည်နဲ့လို့မထုတ်ဘူးတဲ့အဲ့မှာသူရေးထားတာကတော့လယ်သမား73ဦးပေါ့ဗျအဲ့မှာသူတို့မထုတ်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့အခုဟာကားတယ်လယ်သမားတယောက်ကပြောတာနိုင်ငံတော်ကသိမ်းတဲ့ကိစ္စမဟုတ်ဘူးတဲ့ကုမ္ပဏီတွေကသိမ်းနေဆိုတော့ဒီ
ဈေးကွက်ပေါက်ဈေးပေါ့နော်ဒီလက်တေကဘယ်လောက်ဆိုရင်အဲ့လိုမျိုးအတိအကျတော့ပေးဖို့တော့ကောင်းတာပေါ့နော်အခုသူတို့အဲ့လိုမျိုးမပေးတဲ့အကြောင်းမလို့သူတို့မကျေနပ်တဲ့အတွက်ကြောင့်မလို့ဒါမယူပါဘူးတဲ့အခုလိုမျိုးသူတို့မြေတွေလေတွေသိမ်းလိုက်တယ်ဆိုလို့ရှိရင်သူတို့မှာကျွန်တော်တို့ဘာလှုပ်ရှားရမလဲဆိုတာမျိုးသူကပြောထားတာပေါ့ဗျာအဓိကတော့ဒီအဲ့ဒီကုမ္ပဏီတွေကလေသမားတွေကသဘောမတူပေမဲ့တဲ့ဒီဆယ်ရန်တရားတွေသုံးပြီးတော့မှအခုတည်းထိလမ်းဖောက်တာတွေညင်ညှိတာတွေအလုပ်သမားတန်ရရှောက်ဆောက်တာတွေအဲ့ဒါတွေဆက်ပြီးတော့မှလုပ်နေတယ်ဆိုတာမျိုးရေးထားတယ်ဗျာဒါတော့ကျွန်တော်တို့ဒီမှာခဏခဏပေါ့ဗျာကုမ္ပဏီတွေကနေပြီးတော့မှလေသမားမြေတွေသိမ်းဆိုတဲ့ဟာပေါ့လေသမားတွေကဒီမြေချီတင်ခဲ့ဖြစ်ပြီးတော့မှဘေးသွားတိုင်လို့လည်းမရဆိုတဲ့ဟာပေါ့ဒီလေဒါရင်ကျွန်တော်ရေရေပတ်တွေဖတ်ပြရန်ကုန်တို့ဒီတဝဲတို့မှာလည်းဒါတွေဖြစ်နေတာဟုတ်ကဲ့ကျွန်တော်အဲ့ဒါလေးဒီမှာဒီတစ်ပတ်လည်းဆက်ပါပါတယ်ကျွန်တော်အဲ့ဒါလေးဆက်ပြောဖို့ရှိပါတယ်ဗျာကဲပါရှိသေးတယ်အဲဒီတစ်ပတ်ခုနကကျွန်တော်လေသိန်းရလေးနေပြီးတော့စောစောကကျွန်တော်တို့ပြောခဲ့သလိုပေါ့ဗျာဒီချေးလက်လူငယ်တွေရဲ့တူကြောင့်အသက်တူနေဆိုတာဟုတ်ကဲ့70 news မှာပါတာဗျာပြောလိုက်တာလည်းဒီပြည်တော်စုဝင်ကြီးဦးဝင်းမင်းကပြောလိုက်တာဗျာဆိုတော့သူဒီတတင်းထဲမှာပါတဲ့အရာကျွန်တော်ဖတ်ပြပြည်တော်စုဝင်ကြီးရဲ့သခိုင်းတိုင်းခီးစင်မှာတဲ့ကြေးရွာ10ရွာမှာရှိတဲ့ရက်တွေဝေယူစစ်စစ်ကြည့်ရရွာ6ရွာမှာရက်တူများတွေ့ကြောင်းဝင်ကြီးကပြောတယ်သူကအဲ့ရက်တူတွေတောက်ပြီးရင်တဲ့6လလောက်ပဲကြာကြီးမခံဘူးတဲ့6လလောက်တော်တာနဲ့ခန္ဓာကိုယ်ဖွဲ့သီးပုံပြတ်သွားတဲ့လှုပ်လှုပ်ချင်းတွေပျောက်သွားတယ်လို့ဝင်ကြီးကပြောတယ်ဒါတော်တော်ဆိုးတာပဲဒီကြည့်ရတော့ဒီဝင်းကြီးကကျွန်တော်စကိုင်းတိုင်းဘက်ကဒီရီဦးနယ်ဘက်ကသူကယူကောက်ခံထားတဲ့ကုသရေဗျာသူ့နယ်ဘက်သူစင်းပြီးတော့သူဒါတွေတွေ့လာနေသူကဒါပေမဲ့သူကဆိုလိုတာကသူကရဲတုလို့ပြောလိုက်တယ်ဗျဟိုရဲတုဆိုတာဘာလို့ဆိုတာလည်းမသိဘူးဒါပေါ့ဒါပေါ့ဟိုချက်ရဲ့ဒေတာလိုက်ချက်ရဲ့ဒါမှမဟုတ်ဘလို့လဲပေါ့နော်အဲ့လိုမျိုးတော့ရှိတာပေါ့အဲ့ဒီ AR တိုင်းမှာလည်းအများကြီးပဲတဲ့အဲ့လိုပဲနောက်ပဲခူးတိုင်းမှာလည်းတရားမှာ90ကရဲအတုတွေပဲတဲ့ဒါတော့ပဲခူးတိုင်းဒေတာကြီးအရှေ့ခြမ်းကဝါမျိုးနယ်ကလုပ်ငန်းရှင်တူကပြောတာတဲ့အဲ့ရဲတူတွေဟာတဲ့ပြည်တွင်းမှာထုတ်လုပ်မှုတွေဒါဖြစ်တယ်လို့ဝန်ကြီးကဆိုတယ်တဲ့ဆိုတာကျွန်တော်တို့အထက်မှာရဲတွေဘုံဘောလောချက်ပြီးတော့ဘယ်ဆက်ရောဘယ်လိုထွက်မှန်းမသိဘာမှန်းမသိတဲ့ရဲတွေဘယ်လိုလုံးရောက်လာမှန်းမသိတဲ့ရဲတွေတောက်ပြီးတော့ဒါအခုလူငယ်တွေဒုက္ခရောက်နေဆိုတော့တော်တော်လေးတော့ပြဿနာရှိတဲ့ကိစ္စပေါ့ဒါပေါ့အရင်ကြောက်ဟိုအရက်ကတော့ဒါကနလိုမှတ်ပုံတင်ဒီအစားအသောက်ဌာနစစ်ဆေးထားတာခွင့်ပြုချက်မရတဲ့လိုင်စင်မဲ့တဲ့အရက်တွေလည်းဖြစ်ရင်ဖြစ်မှာပဲနေတွေကချက်တဲ့အရက်တွေလည်းဖြစ်ရင်ဖြစ်တော့ဘာမှမသိဘူးအတုလိုပဲပြောတယ်ဟိုကျွန်တော် data လိုက်တောက်ကြတဲ့ချက်ရက်လားတကယ်ကိုစိတ်ဟုတ်တယ်ပြီးတော့တက်အတုတွေထုတ်ပြီးရောင်းနေရလားဒါတော့မကွတဲခွဲပေါ့ဗျာဒါပေါ့ဒါမဲ့ဒီဒီလောက်6လလောက်နဲ့အနေရှိနိုင်တယ်ဆိုတဲ့ဟာတော့တော်တော်လေးစူးစူးဝါးနဲ့လူငယ်တွေအတွက်ဟောလူကြီးတွေအတွက်တကယ်ဟိုမှဖြစ်တဲ့ကိစ္စပဲအဲ့တော့ဗျာခဏကျွန်တော်တို့ပြောသလိုပေါ့ဗျာဒီလေယာဉ်ကြီးသိင်းတဲ့တင်းနေဒီမှာ hot news မှာရေးထားတာတော့ကျွန်တော်တို့ဟိုနေ့ပေါ့ဗျာဈေးကဘာဥခင်ဆွေရနေပြီးတော့မှဒီမင်္ဂလာတုံထဲမှာဗျာရေးနေတာဆိုတဲ့ကိစ္စကလည်းဒီမှာ hot news ကစက်တိုက်ပဲရေးနေပါတယ်ဟုတ်တယ်သူတောက်လျှောက်ရေးတာအဲ့တော့အဓိကတော့ဒီဟာတော့ဒီတခါတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကနေပြီးတော့မှဒီစီမံကိန်းကိုရပ်ထားဖို့ညွှန်ကြားချက်ထုတ်လိုက်တဲ့အကြောင်းလေးသူကရေးထားတယ်ဗျာတင်းသူပေါ့ဟုတ်ကဲ့အဲ့မှာဒီမှာအချက်အဓိကတော့ဒီမှာရေးထားတာ3ချက်ပေါ့ဗျာဘာလို့ဆိုတော့ဒီလိုမျိုးစက်မှုစုံအပိုင်း၄တဲ့ဒီဈေးကဘာကုမ္ပဏီကနေပြီးတော့လက်ရှိဆောင်ရွက်နေတဲ့စက်မှုစုံအပိုင်း၄ဟာခွင့်ပြုချက်ရထားလားမရထားလားပေါ့ဗျာဒါကိုအထောက်အထားနဲ့ပြန်ပြီးတော့မှတင်ပြဖို့ဆိုတဲ့အချက်တစ်ချက်ပါတယ်နောက်ပြီးတော့မှသူတို့ဒီအရင်တော့ကသူတို့ကချထားပေးတယ်ဆိုတာကလဲလို့ဖို့ပဲပေါ့ဗျာဒီလဲမြေတွေမှာတီးစားချထားပေးတာပေါ့အဓိကတော့စဘာဆိုင်ဖို့ပေါ့ဗျာအခုတော့စက်မှုစုံစောင့်နေတာပေါ့ဗျာအဲ့တော့ကြောင့်ဒီဟာကခွင့်ပြုချက်မရသေးဘူးပေါ့ဗျာဒါကြောင့်မို့လို့ဒါကိုလာပြီးတော့မှတွေ့ပါဆိုတော့မျိုးဒီတည်င်းရဆိုတော့အစီကပါဥခင်ဆွေကိုလည်းပဲဒါဖိတ်ခေါ်တာပေါ့ဗျာဖိတ်ခေါ်ပြီးတော့မှဒီကိစ္စကိုအသိပေးတဲ့သဘောပေါ့ဗျာဒါပေမဲ့အစီကပါဥခင်ဆွေကနေပြီးတော့မှအဲ့ဒီကာလမှာတဲ့ဥပဇင်းဝတ်နေတဲ့အတွက်ကြောင့်မို့လို့တဲ့ဘီလင်းမျိုးကြိုက်ကြီးဆောင်စီမှာဥပဇင်းဝတ်နေတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ဒါရိုက်တာအဖွဲ့ရနေပြီးတော့မှပဲတွားပြီးတော့မှဒီရှင်းလင်းလာတွေတွားပြီးတော့နားထောင်ခဲ့တယ်ဆိုတဲ့အကြောင်းလည်းရေးထားတယ်ဗျာအဲ့တော့ဒီပြဿနာရဲ့အဖြေဟိုပါပေါ့ဗျာအဖြေတစုံတရာအထိနှီးဆက်လာပြီလို့ပဲပြောရမယ်ဒီမှာသူကနှစ်ပေါင်းများတော်တော်လေးကြာနေပြီဗျာဒီဈေးကဘာနဲ့ရင်းနေတာကိစ္စတော့ပြောရရင်တော့ဒါပါပဲပြောပြောပေါ့ဗျာတက်ဆိုင်အတိုင်းဒေတာကြီးဆူရနေပြီးတော့ဒါတော့တဲ့ဒီကပြဿနာတက်နေတယ်ရက်ထားလို့ပြောပြီးသူစုံတန်းစစ်ဆေးမယ်ဆိုတော့ဒါပါပဲဖြစ်ဖြစ်အမှန်တရားတစ်ခုတော့နင်းနှီးဆက်သက်ပုံမှာပေါ့ဗျာနောက်တစ်ခုကတော့ဒီတဝဲရင်းနေစိတ်ကံပေါ့ဗျာအခုတဝဲရင်းနေစိတ်ကံလည်းဒါလူတွေရောကြီးပေးပြီးတော့ပြောင်းတာပြူတာတွေဖြစ်နေတာပေါ့ဗျာဒါပေမဲ့ဒီမှာ7 days မှာရေးထားတဲ့သတင်းကတော့ဒီလေသမားတွေကတော့သူတို့လေသမားဆိုတော့ဒီမှာတော့ဥယျာဉ်ခြံမြေစိုက်တဲ့လူတွေပေါ့ဗျာသူတို့ကတော့ရောကြီး
ဟုတ်ပါဗျာဟိုတလောကတော့ဒါဒီမှာလုံမဲ့အဓိကကြောင့်မသိစေဦးကြီးကိုရက်လိုက်မယ်ဆိုတာမျိုးဖြစ်တယ်ပြဿနာပါဗျာဒါရီကတော့နောက်လေကျွန်တော်တို့ဂျာနယ်မှာဖတ်နေအောင်ပါဗျာဘာလို့ဒီဆက်မှုဆောင်တွေကအများကြီးလုံးအောင်ပါဗျာတန်လေးကြောက်တိုင်းမှာလည်းအခုလုံးတော့မယ်ချင်းညာပြီးပြီးနောက်ပတ်သိမ်းပတ်သိမ်းပတ်မှာပါဗျာမူပဲမှာလည်းလုံမယ်ဆိုတော့ဒီသတင်းတွေကတော့ကျွန်တော်စရိုက်ကြားမှာပဲ
solution ပြဲလို့ရပြီဆိုတာရန်ကုန်တက်ကတော့ကလည်းကန့်တတ်ထဲမှာပါသွားတယ်ဗျလောက်တော့ကြာနေ့နဲ့ဆယ်လောက်များကြာပြီလားမသိဘူးအရင်စစ်ဆိုးရလက်ထက်တောက်လျှောက်ခွဲနဲ့တူပါတယ်ကျွန်တော်သတိထားမိသလောက်တော့ဟိုဘန်တွင်နဲ့ဝေတို့ပါလို့ရိုက်ပြီးတဲ့ပိတ်သွားတာပဲဒါရုပ်ရှင်သမားတွေလည်းဒါဟိုရုပ်ဟိုចောင်းသားကားအကြောင်းရဲ့လို့ရှိရင်လည်းဟိုနားပါရဲ့ဟိုအင်းအကံပေါ်သွားလိုက်ဒါအမှန်တော့ တော့လေတောင်မှာဟိုနားပိတ်ရဲလိုက်ဒီနားကတ်ရဲလိုက်ပေါ့ဗျာတခါမှမမြင်ဘူးတဲ့နေရာပဲသူတို့လည်းရအောင်ရရအခုတော့ရုပ်ရှင်ပြန်ရလို့ရပြီဆိုတော့ဘာပဲဖြစ်ပေါ့ဗျာဒီမှာသူလည်းပြောထားပါတယ်ဗျာကိုတို့ပြောရန်ကုန်တက်ကတူတွေမှာရုပ်ရှင်ရိုက်ခွင့်ပိတ်ထားတာ20ကျော်ဝန်းကျင်ရှိပါပြီအဲကုန်တက်ကတူတွေမှာရုပ်ရှင်ရိုက်ဖို့ဒီကဘိုင်းမှာပဲပြန်လဲခွင့်ပြုလိုက်ပါတယ်အခုတော
ကိုတက်ကတူကတာဝန်ရှိသူသူကပြောတယ်အဲ့တော့ဒီရုပ်ရှင်စီယုံကတွဲပဲတွေးမူထိုက်တာဥအောင်ဆိုးဦးတဲ့သူကပြောလဲဆိုတော့ဒီလိုရုပ်ရှင်ပြန်အခွင့်ပြုတာကောင်းပါလေတဲ့ဘာလို့ဆိုတော့တဲ့ရုပ်ရှင်တကားရိုက်မယ်ဆိုရင်တဘာဝကြားဘူးတဲ့လူတဲ့ရင်ကတော့တက်ကတူနဲ့ပတ်သက်တဲ့ရုပ်ရှင်ရိုက်မယ်ဆိုရင်နေဆက်ဆုံးတူတဲ့နောက်ခံထားပြီးရိုက်ရတယ်တဲ့ရတော့အဖြစ်နဲ့တက်ကတူចောင်းသားចောင်းသူနဲ့ပါလေကားဆိုရင်မြန်မာ info တက်မှာတွားရကြတယ်တဲ့ဇက်ကားရိုက်ရင်ဒီနေရာပဲထက်နေတယ်အခုလိုရန်ကုန်တက်ကတူထဲမှာဒီပြန်ရိုက်ခွင့်ရတော့ဒါတွေဒါနေနဲ့လည်းအမြင်တစ်မျိုးဆန်းတဲ့ပုံစံနဲ့ပြန်လည်ရိုက်ခွင့်ရတဲ့အတွက်ကောင်းပါတယ်ဟုတ်ပဲဒါမနေ့တနေ့ညပဲဒီအကယ်ဒမီမှာသူတို့ဘာကြောင့်အကယ်ဒမီပေးတဲ့အကြောင်းလေးမှာနောက်ကဒီအခမ်းအနားတင်ဆက်သူကပြောသွားတဲ့အထက်မှာဆိုရင်ဒါဘာကြောင့်ပေးလဲဆိုရင်ဒါဟိုနေရာနေရာတွေအသုံးဆောင်တွေအဝတ်အစားတွေပေါ့ဗျာဒါတွေကဇလန်းနဲ့စီလီယောကိုက်ရင်လို့ရှိရင်ပေးရဆိုတော့အခုကဒါတော့ဒါရုပ်ចောင်းသားကားလေးတွေပြန်ရတဲ့အခါကျတော့ဒါပြန်ပြီးတော့မှကိုက်လာမှာပေါ့ဗျာအဲ့တော့ចောင်းသားကားလေးတွေလည်းပြန်ရိုက်လာကြမယ်သဘောရှိပါတယ်ပို့ပြီးတော့ဒီဟာတော့ကျွန်တော်တို့စောစောကပြောသလိုပေါ့ဗျာဒီအမျိုးသမီးတွေဟိုအမျိုးသားတွေရဲ့အန်ဒီယန်နေကာကွယ်ဖို့အတွက်တော့ VC တက်ရတော့မယ်ဆိုတဲ့အကြောင်းလေးပို့ပြီးလာရေးထားတယ်ဗျာအဲ့တော့မျိုးရင်းလိုင်းကားတွေပေါ်မှာတဲ့အိန္ဒိယပြပြအောင်အပြုမှုခံရတဲ့အမျိုးသမီးများအကူအညီတောင်းခံနေရတဲ့ VC များတက်ဆင်ပေးတော့မယ်ဆိုတာမျိုးဒီအမျိုးသမီးအဖွဲ့ပေါ့ဗျာအဲ့ဒီမှာ program director ကထော်ထားထားပြောတယ်တဲ့ရေးထားတယ်အဓိကတော့ဖေဖော်ဝါရီလ9ရက်နေ့ကစမယ်တဲ့ဆိုတော့စနေပြီပေါ့ဗျာအဲ့တော့လူစီကားတဲ့လမ်းတစ်လျှောက်မှာလဲတဲ့အဲ့ဒီအဖွဲ့ခုနှစ်ဖွဲ့ကနေပြီးတော့မှအမျိုးသမီးတွေတည်စီရင်ဒီအခမဲ့ပါဒီဟိုရာဒီပေါ် VC တွေကိုအခမဲ့ဝေမှာပေါ့ဗျာအဲ့တော့ကားပေါ်မှာတဲ့အမျိုးသမီးတွေတီကဘာကြီးကဘာလှုပ်ခိုင်းရတာများလာလို့ဒီလိုမျိုးရည်ရွယ်ပြီးတော့မှလှုပ်တာပါတဲ့ပါဇက်နဲ့ဖွင့်မပြောရဲလို့ရှိရင်ဒါ VC မှုတ်ပြီးတော့မှဒါအကြောင်းကြားပြီးတော့မှဒါအကူအညီတောင်းခံဖို့အဆူရမျိုးပေါ့ဗျာအဲ့တော့ VC တန်နေတော့ညံတော့မယ်ဒီမှာကားပေါ်မှာတော့ခုတော့ခြေရောဗျာအောက်ကပလိတ်ကမှုတ်တဲ့ VC တန်ကားဟိုကထွက်တဲ့ VC တန် VC တန်တော့တိတာပါလေဟောဘောဘသွားကြည့်လေဟိုပွဲကြည့်နေလူရတခါလေထမှုတ်တာပဲလေဒါပေမဲ့ဒါဒိုင်လူကြီးခေရမဟုတ်ဘူးဆိုတော့သိရအောင်အေးပေါ့ဗျာအရင်တော့ကတော့ဂျိတ်ဒီအက်ဒီဆောင်းတဲ့အာနေအခုတော့ဝီစီခစ်ရောက်လာပြီပြောမှာပေါ့ဗျာကဲကျွန်တော်တို့ဒီတစ်ပတ်ဒီကြားနေအစီအစဉ်ကိုလည်းဒီနောက်နေပဲညီကုန်းချုပ်ဝင်ပြပါခင်ဗျာ